ဒီတသက်မှာတခါမှမတွေ့ကြဘူးလို့ဖះဒေပြစ်လိုက်မယ်လို့တခါမှမတွေ့ဘူး။ဩဒီတသက်မှာငါဖះတော့လူလူပြစ်လူပြစ်သားပဲပေါ့လူနိုင်သားပဲပေါ့လေ။ခொနဲ့သားသမီးတွေနဲ့အတူတူကိုအနုပညာလှုပ်ဖို့ဂိုင်းဘက်တွေနဲ့အတူတူနောက်အလူတန်းလေးတွေအတူတူပူးပေါင်းပြီးတော့လည်းအဲလှုပ်ဖို့စိတ်ကူးလေးတွေလည်းရှိပါတယ်ဟုတ်ว่าชื่อตรงก็ไอ้ลูสิกาตั้วย้ายတော့ไอ้หยัวเลียวมาโลเคชั่นไล่จีนอ่ะนี่ไอ้หยัวเลียวมาบาแม้ไม่ติดอยู่โลเคชั่นเลี้ยวจี้ไล่ပြီးတော့ไอ้ญาณเลี้ยวมากว่าลูกหยัวရဲ့အစွန်လေးပေါ့ไอ้ญาณเลี้ยวมาလို့ဖြူဖြူကညွတ်ကွင်းသားလေးมาပဲไอ้หยัวเลี้ยวมากว่าလို့ไอ้หยัวအစွန်လေးมาလို့เหลกွင်းนี่นะไอ้หน้าเลี้ยวมางาพยาเลี้ยวတဇူလောက်တော့งาเตญญินไล่ตากว่าဆိုတော့စိတ်ဖြစ်သွားတော့โลเคชั่นจောက်အနုပညာသမားဆိုလူအဲ့နေရာမှာဖះလေးသာရှိလိုက်အဲ့ location လေးကအရန်ပြေဆုံးသွားမယ်ပေါ့လေသူကဟာဖះလေးတည်ကျင်လိုက်တာပေါ့ဆိုပြီးတော့စိတ်ကူးရှိခဲ့တာပြီးခဲ့တဲ့စစ်ကားသွားရိုက်ခဲ့တဲ့အမိမနဲ့တိုင်မိမလုံးကအဲ့နေရာလေးမှာလို့ဖះတည်ကျင်တယ်လို့အဲပထမတော့ဖះသုံးစု155မိမတည်ပြီးပါနောက်ထပ်ဖះတစ်စုထပ်တည်ကျင်တယ်ကွာလို့ဆိုတာလှုပ်လေးတဲ့လှုပ်လေးဆိုအဲ့ဒါလေးလဲခေါင်တယ်ဟောပြည့်အောင်နိဗ္ဗာန်ဆိုလှုပ်အောင်ပါပေါ့တယောက်တည်းအလူလုတ်တယ်ဆိုတော့ကိုတယောက်ထဲတက်လေအများကုသိုလ်ရအောင်အများစုပေါင်းပြီးလူမဲ့အလူမျိုးပေါ့လေအဲ့ဒါလေးတွေရှိတယ်နောက်ပြီးတော့ဒါဘုံဘုံကြောင်းအတွက်လည်းနောက်ထပ်အလူတိန်လူကိုလေးတွေလည်းအဲစိတ်ကူးလေးတွေပေါ့ကိုရဲ့အလူနဲ့ပတ်သက်တဲ့စိတ်ကူးလေးတွေတော့ရှိပါတယ်ဒါပေမဲ့ဒါတွေကလည်းဒီနေ့ဒီချိန်မှာတော့အကောင့်ထဲပေါ်အောင်ပေါ်ပြအောင်လုပ်မှာပေါ့နော်လောလောဆယ်တော့မဟုတ်သေးဘူးပေါ့လေဒါပေမဲ့ကိုရေရှည်မှာအလူအတွက်ကိုလူကျင်တန်းကျင်တာလေးတွေစိတ်ကူးလေးတွေပေါ့ပထမဦးဆုံးကပထမဦးဆုံးအဲ့လိုဖះတဲဖို့အတွက်ကအဲ့လိုပေါ့ပထမဦးဆုံးဒီဆမဖုံဖုံနဲ့ဒီဒီကိုလို136ပါလုံးမှာအဲဖះသုံးစုလူပြစ်တော့ရေစက်ချတဲ့နေ့မှာအော်လို့ငါလို့ဒီတသက်မှာတခါမှမတွေ့ကြဘူးလို့ဖះတဲပြစ်လိုက်မယ်လို့တခါမှမတွေ့ဘူးအော်ဒီတသက်မှာငါဖះတော့လူလူပြစ်လူပြစ်သားပဲပေါ့လူနိုင်သားပဲပေါ့လေအကြီးလည်းမဟုတ်ပါဘူးနိုင်သလောက်ပေါ့နော်ကိုကိုတို့မိသားစုအတွက်တစုလူတယ်ကိုရဲ့ရောက်ခမမိသားစုအတွက်ကိုတစုလူပေးတယ်ပြီးတော့ကိုရဲ့အဖေကိုဘက်ချမ်းမိသားစုအတွက်တစုအလုံးပေါင်းသုံးစုလူတယ်အဲ့မှာဆိုလည်းအများကြီးလူကြတယ်မြင့်မြတ်တို့ရောရန်အောင်တို့ရဲအောင်တို့ရွှေသမီးတို့ချစ်စနိုးဦးတို့ကူးစုံတို့အများကြီးပါပဲကိုလူပညာသမားတွေဖန်စီသူတို့ပါတော့အကုန်လုံးလူကြတယ်ပေါ့လူကြတယ်ဆိုတော့ producer ကြီးလည်းပါတယ်လူကြတော့ကိုကအဓိကကိုကနိဗ္ဗာန်ဆိုလောက်ရတာဝါသနာပါတာပေါ့လေကိုဒီလူမှာဆိုလဲဒီလိုပဲဘုံเจ้าမှာလိုအပ်တဲ့အလူအတွက်အလူအတွက်အလူအတွက်အလိုနိဗ္ဗာန်ဆိုတွေလို့ဆိုအဲ့တော့ဆိုကို155မိုင်ရာဇီဒီ1000မှာဆိုကိုနိဗ္ဗာန်ဆိုလုံပေးလိုက်တာဟိုကစု90 80လောက်လူပြတ်သွားတာပေါ့လေဘာပြောပြောအဲ့ဒီဟာလေးကိုလဲပီတိဖြစ်တယ်နောက်လဲခொနဲ့သားသမီးတွေနဲ့အတူတူကိုအနုပညာလှုပ်ဖို့ဂိုင်းဘက်တွေနဲ့အတူတူနောက်အလူတန်းလေးတွေအတူတူပူးပေါင်းပြီးတော့လည်းအဲလှုပ်ဖို့စိတ်ကူးလေးတွေလည်းရှိပါတယ်ဟုတ်ကောအလူကတော့ဘယ်အလူဖြစ်ဖြစ်ပေါ့လေတကယ်လူတဲ့သူကစေတနာပါပါနဲ့လူရင်900ပဲဖြစ်ဖြစ်100ပဲဖြစ်ဖြစ်ဟိုလူတဲ့သူကစေတနာပါရင်တော့ဟိုအများကြီးလူစရာမလိုပါဘူးဟိုကုသိုလ်ဟိုသူဟိုဘာလဲကုသိုလ်ရတယ်ပေါ့နော်အဲ့တော့ကိုလိုဗုဒ္ဓဘာသာလည်းဖြစ်တဲ့အတွက်အလူတန်းကတော့ဗုဒ္ဓဘာသာဝင်နေကတော့ညှိနှိုင်းစရာမလိုဘူးအားလုံးကလူချင်းနေကြတာပါပဲအဆင်ပြေတာမပြေတာသာရှိကြလိမ့်မယ်အားလုံးရဲ့စိတ်ထဲမှာတော့ဟိုလူကျင်တဲ့စိတ်ကတော့တရားရာဂိုင်းလုံးရှိနေကြလိမ့်မယ်လို့ထင်ပါတယ်